ദൗത്യാശിംഗം ഞപ്പറ്റ അന്നത്തെ തയ്യാറോ ഈ തയ്യാറിയോ മഹാജാതി മഹാജാതി തയ്യാർ പൈസ Yeah.
နဝိသယတိပုရိမာပုရိမာပုတ္တရာဓမ္မာသစ္စိမနံသစ္စိမနံပုတ္တရာကျေးဇူးပြုတတ်တော်တရားတော်
ဒါကိုအာဇီဝနာပစ္စည်းလို့ဒီလိုခေါ်ပါတယ်ဒါကိုဘုရားရိယာကူတော်သွားနဲ့ရှေးပညာရှိသူတော်ကောင်းကြီးများကအာဇီဝနာပစ္စည်းကိုဘယ်လိုဥပမာပြထားလဲဆိုလို့ရှိရင်ခရိုက်တဲ့ဥပမာတဲ့ဘုန်းကြီးတို့နေ့ဒီစပယ်ကဒီအပြင်မြလေးခတ်တာအလမတအနအသက်တင်းချိုင်လာတဲ့ဘုရားကလာတဲ့တန်းကိုဒီခက်ထဲမှာချောထားမယ်ဆိုရင်ဘယ်မှာတော့ခက်ကသူ့ရဲ့ဘာဝအနန္တကဖြစ်သိမ်းနိုင်မှာပေါ့နောက်တန်းဒီပါလေးချဲပြီးတော့မှထုတ်ထားလိုက်မယ်ဆိုရင်စက္ကန့်ကနည်းနည်းမိနစ်ကနာရီနာရီကနေလက်ရက်ပေါ်တယ်စသည်မှဖြစ်ပေါ့အဲ့လိုနာရီနဲ့အမြန်တစ်နာရီနှစ်နာရီသုံးနာရီနှစ်နာရီအဲ့လိုထုတ်ထားတဲ့အခါဒီပန်းရဲ့အကျံကဖျက်ရမှာသွားပြီးတော့မှဖြစ်ပါတယ်။ဆွဲပါ။ဒါကွာလေ။ဆွဲပါ။ဆွဲပါလေ။နောက်မှန်းကိုဖျားခဲ့တဲ့ကောင်းတဲ့ဗာဒီနာပြန်ပါလေ။ဖျားရမယ်ကောင်းတဲ့ဗာဒီနာလေအဲ့လိုဒီအတုံးကြည့်တဲ့အခါကျတော့အုံးစုမယ်ဆိုတော့ဖျက်ရကိုဆွဲလိုက်။အပန်းကိုတနည်းမှာသွားတော့အုံးစုလိုက်အတော့ပြည်ပြီးတဲ့အဲ့ဒီဖျက်ရောတန်းဘာမှမရှိတော့တဲ့ဖျက်ရလို့သွားပြီးတော့မှဆူဆိုက်ကြည့်နေဆိုဘာအနတ်ရတန်းအနတ်ရပေါ့ပြောပါဆွဲလားဘုရားဘာဖြစ်လို့လဲထုတ်ခါဘုရားထုတ်တာကလည်းနာရီနဲ့အမြတ်ကြာရင်ကြာတော့အနတ်ကဆွဲတနာရီထုတ်တာကလည်းငါးနိုင်ဖြစ်တိုက်ထုတ်တာတူမလားမတူပါဘူးခင်ဗျတိရဲ့ကလည်းအမြတ်ကြီးထုတ်တာကလည်းတူမလားမတူပါဘူးအနတ်ကပို့ပြီးတော့မှထုတ်တာကကြာပြီလေအနတ်ကဝယ်ပြီလေဒါကအဖမ်းပါထုံမွန်းအပ်တယ်ထုံမွန်းတယ်ကထုတ်တာပြောတာမှန်ပါဗျာအဲ့ဒါကိုရုပ်ကိုကိုကြည့်လို့ရဲ့အရက်တော့ကနားလည်အောင်ပြောရင်အဖမ်းပါလေးချင်အပ်တယ်အဖမ်းပါကျိုးစားအပ်တယ်အဖမ်းပါပြုလုပ်အပ်တယ်အဖမ်းပါပွားများအပ်တယ်လို့ဒီလိုပါတာပြန်ရမယ်နော်မှန်ပါဗျာအဲ့လိုအချင်းချင်းအဖမ်းပါကျိုးစားပွားများအပ်တယ်ယေရှုစုတတ်တဲ့ဘုရားအဲ့ဒါဒီအာဒီဝနာနဲ့အာဒီဝနာ၃မျိုးရှိတယ်။ဒါကမျိုးလည်းလေ၃မျိုး။အဲ့ဒီ၃မျိုးကိုသိချာပြသရတာရှိတယ်။ဟောတာကနမသိကမှာလည်းဆိုကုသိုလ်ရဲ့အခြေခြေအခမ်းအခက်တာပြုလုပ်တာဖြစ်ဆိုတော့ပူရိမာပူရိမာကုတလဓမ္မာသစ္စိမာနာသစ္စိမာနာကုတလနာဓမ္မနာအာဒီဝနာပတိယေနာပတိယောရှိရှိတော့ကုသိုလ်ကောင်းမှုအချင်းချင်းအဆန်းမှအထက်တက်ပြုလုပ်ရခြင်းနဲ့နောက်နောက်တော့ကုသိုလ်စိတ်ရဖတ်စစ်ချက်တဲ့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 တော့ဝါးလာပြီးတော့မှကုသိုလ်ဒီဘာဝနာလုပ်နိုင်တယ်သက်သက်ပြီးတော့မှလုပ်နိုင်တယ်ဆိုတာရှိရှိတော့ကုသိုလ်ဒီအားကောင်းတယ်လို့ဒီကနေ့ဆက်လက်ပြီးတော့ကုသိုလ်အလုပ်ဖြစ်လို့ပွားများအားထုတ်ခွင့်နဲ့မရကြမှာရစလားဒါကြောင့်မလို့ရှိရှိတော့ကုသိုလ်ဒီအထုံးဝါးလာဒီသာပါရမီမျိုးစိတ်ရှိတယ်လို့လည်းဒီကနေ့ခန္ဓာနဲ့ဝိပဿနာတရားသစ္စာတရားနဲ့ညာရောက်ပြီးတော့သူ့ကိုမြင်ရလားရလားအဲ့ဒါပဲပစ္စည်းကရှင်းလို့ပြလိုက်တယ်အာသေဝနာပစ္စည်းပစ္စည်းတော့အာသေဝနာပစ္စည်းဒါဖြင့်ရှေ့အတိတ်ကရောဘယ်လိုကုဘဝလည်းအတိတ်ဘဝကလည်းဘုအတိတ်ဘဝကလည်းဟုတ်တယ်ဟုတ်လားဘောမပေါင်းများစွာအချင်းချင်းအခါပန်းအထက်ကကုသိုလ်ကောင်းမှုပါရမီမျိုးစိတ်ချက်ကချက်ကပြုလုပ်ခဲ့တာကိုပါတယ်လေအာသေဝနာထပ်ထပ်ပြုလုပ်ခဲ့တာကိုပါတယ်လို့အာသေဝနာအဲ့ဒီကုသိုလ်အာသေဝနာကခဏကျေစုပြုချလိုက်တော့ခဏတခြားတရားနဲ့တွေ့တာကနိဗ္ဗာန်ရောက်ကြောင်းတရားနဲ့တွေ့တာကနိဗ္ဗာန်ရောက်ကြောင်းတရားကတခြားတရားကသစ္စာတရားတရားသစ္စာကပမာဏရှိတယ်အခန္ဓာတွေကဗေဒမာလေးပဲပေါ်လာပေါ်လာအလိုလိုပေါ်လာတာအရှောင်းမရှိဘူးလားအရှောင်းကလည်းတို့တွေကအမျိုးမျိုးလားအမျိုးမျိုးသာသာအပြားပြားမှုပါတယ်လို့အဲ့ဒီအကြောင်းတရားတွေကလည်းအမျိုးမျိုးဖြစ်နေတဲ့အခါကျတော့အမျိုးမျိုးအစကားကပါအကြောင်းတရားကဌာနပေါင်းလိုက်တော့ပါဠိကနေပြောပါဠိကနေပြောအဲ့ဒီအကြောင်းတော့ဖြစ်လာတဲ့အကျိုးတရားတွေအကျိုးကပစ္စယောအကျိုးကဘာလဲပစ္စယောအဲ့ဒါပဋ္ဌာနာပစ္စယောပါဠိကနေပြောရင်သက္ကံပစ္စည်းပြန်ပါပစ္စည်းတယ်လေဒါပေမဲ့ရုပ်ရူပလိုခန္ဓာကိုယ်ရမှာအကြောင်းအကျိုးနဲ့ပေါ်လာတဲ့ခရီးအမှန်တရားဘာဖြစ်စီတယ်လေ။ဘာဖြစ်စီတယ်လို့။ဘာဖြစ်စီတယ်လို့။ဒါပေမဲ့ပဋ္ဌာန်းတရားကမှရှိတာတယ်။ဒီတိုင်းနဲ့တိတိစပစီစပစီတက်လာတယ်တက်လာတယ်ဘုရားဒါကြီးသတ်တယ်နော်။ဟောပဋ္ဌာန်းတရားဆိုတာတောင်းတယ်ရှိတာကခန္ဓာလည်းရှိတာလား။
ไปมันก็แล้วผู้มีการตัดสินเนี่ยการตัดสินมาบนนี้เขาแบบนี้บ้างอีกให้เราตามที่สุดอาหารจะลามันจังเฮ้ยเรียกมันจังไหนตายเรียกมันจังเนอะแต่ถ้าชิ้นสิบเขาอยากจะที่เจ้าชู้มีอย่างมาดีละประมาณหมอนี่ละเพราะฉะนั้นขันนาระตาวันเนี่ยขันนาระอ๋อดาเนี่ยซาเบกาอาธรรมซาเบกาอะพุทธโยคือนานเลยแล้วปริตตธรรมปะปงดาตาชะเนี่ยคือว่าเจตนาของกะดิเนี่ยหม่องออกลงมาทอดออกไปแล้วปะดิเลยคือว่าตายะกาตายะโนอาจารย์ก็อาธรรมตาตะกะสภาวะยุติไอ้หนูเองมา4เจ็ดแห่งนี้เนาะเมตติในการเชื่อสมตาตะกะล่ะอาจารย์รู้กุตุริอะธรรมันทงวันอัตเตพยาบุรุษอุปมาเตยะเนี่ยอันนั้นอุปมาขึ้นมาเลยดูไม่รู้สิเนาะคนนั้นก็เลยตั้งเนี่ยอุปมาไปอ่ะนั่นน่ะครับแล้วตั้งอาเชนี่สุดาเนี่ยอันนี้ไปเลยฮะนอกจากคติเนี่ยเปล่าปุ๊บปั้นน่ะจนเลยใช่ป่ะใช่ล่ะถ้าก็พูดกันแบบนั้นใช่ป่ะแต่นั้นก็อุปมาแบบนั้นแหละปุริมาปุริมาอปุตตะธรรมาเตติมานะเตติมานะอปุตตะนะธรรมานะอาเทวนาสติเอนะสสยังအကုဒုလည်းကြံနေပေါ့။ဒါကြောင့်အကုဒုနဲ့ဘူးပဲအကျိုးပေးနေတာလို့ရှင်းလားရှင်းကြလား။ဒီလိုရှင်းပါလားရုပ်လို့ရဲ့ဗိမိတ်သတ်တော်သောသာအယက်ရာမသတိသိကြောက်။ဟင်သိကြောက်သိကြ။ဒါနဲ့ရောက်မှထောက်ကားပြီးတော့မှရှင်းပွားနေကြတာလည်းရှင်းလားရှင်းကြလား။အာဒီလိုအယက်တွေဗိမိတ်သားတွေအားဖြင့်ဒီအားတွေအတားနဲ့ရှင်းပွားနေကြတာလည်းရှင်းလား။ဟုတ်ပါဘူး။ဒါကြောင့်အကုဒုလည်းအကုဒုလည်းအမေဒီလိုညာတနာမုံစုံနဲ့ရှင်းပွားအမေချစ်ချင်ရတာတတ်တယ်တရားပြီးတော့ရှင်းပွားနေကြ။မှန်ပါ။ဒါနဲ့ဒါကြမတော်မတရားသူများအတ္တကပြတော့မှာ။ချစ်တယ်။သူများနေရင်ရှင်းနေချာတော့သူများသာသမီးရဲ့ဘဝပြည့်စုံမှာ။သူစားရတာကမှန်။သူဝတ်နိုင်တဲ့ဘဝတည်နှောင်တဲ့နိုင်ငံဘဝ။သူ့နဲ့ဒီအမှုတို့လို့ကြည်ရ။ဟော။ဘာဖြစ်နေလဲ။အကျိုးပေး။အကျိုးပေး။ဒါနဲ့ဒီအမှုရှိရှိတော့အမှုတို့စိတ်ကြတယ်ကခန္ဓာနဲ့အကုဒ်အကုဒ်အကုဒ်စစ်စစ်တော့မှာလုပ်ပြရတယ်အကျိုးပေးတာ။ဒါကမှပုရိမာပုရိမာရှင်းရှင်းတော့အကုဒ်စစ်တာ။ပစ္စည်းမနာပစ္စည်းမနာနောက်နောက်တော့အကုဒ်စစ်ကိုအာတဝနာပစ္စည်းအကတိနဲ့မလုပ်ပြရတယ်။ရှင်းရှင်းပြေးတာ။ဥမာအရင်တော့တဲ့ဆိုတဲ့ကုက္ကုသလားအကုဒ်လား။အကုဒ်ပါဗျာ။အဲအဲဒီအကုဒ်ကရှင်းစုပြချလိုက်တာများတချို့များအာတဝနာကထုံတာတော့အမဲမတော့တဲ့ကိုမနေဘူး။မနေမိုးလေးနဲ့ဆိုရင်အရင်နဲ့မျက်နှာကအမောင်ရတာအဲ့ဒီအမှုသူကလည်းကာကတော့အကျိုးပေးလိုက်တာညာတာမန်မတိမယာမမတိစဲလိုက်စုံလိုက်ဟောလိုက်ဟစ်လိုက်ရှင်လိုက်ဒုလိုက်ချိန်လိုက်ချောင်းလိုက်အောင်မလေးချစ်စမ်းဖေးတိုင်းနေတဲ့ဒီအတန်ကြီးကြားနေတာချမ်းသာလားပြေလားရေအဲ့ဒါရှိရှိတော့အမှုသူအာတဝနာတွေကနောက်နောက်တော့အမှုသူတွေစုွက်ညာညာဘာလို့ပြေးလိုက်တာလဲခြေစုပြေးလိုက်တာဩအဲ့ဒါကိုကြားပါလေဥပမာပေးရရင်ရုပ်မလို့မခုံးမတော့ဒီအပုပ်ပါတဲ့မားတောင်ကြောင့်တစ်ရင်လုံးပုတ်ရတယ်ဆိုတဲ့ပုံစံမျိုးဥပမာရှိလားရှင်လားမှန်ပါဗျာဒါကြောင့်မလို့စိတ်တော်နိုင်နေတဲ့ဖျော့မှသိမားကိုထုတ်ထားလိုက်ပါမားကိုမားကိုထုတ်ထားတဲ့အခါကျတော့နားတော့ကမားကိုဆက်ပြရှိတာဆက်နေပါလို့ဆက်နေရလို့မဆိုဖက်ပုတ်ပြလိုက်နားတော့အဲ့ဒီဖျော့ကိုသွားပြီးတော့ဆူချလိုက်တယ်ဆိုရင်ဘာနဲ့ထွက်မားအညင်းနဲ့ထွက်ပြန်လာဗာနာထွက်တယ်ဗာနာထွက်ဥမာအပုပ်ကိုရောက်လို့ရေထုတ်လိုက်မယ်ဆိုရင်ဖက်သိန်းတော်ကပြောက်အပုပ်နဲ့ဆိုပြန်လာဒီဒီတိုင်းလေရှိရှိတော့အာဟုတုတွေကနောက်နောက်တော့အာဟုတုတွေတောအားပေးကိုဖျားပေးတဲ့အနေနဲ့ကျေးဇူးပြုလာပြီဆိုလို့ရှိရင်ဘယ်သူသိသိခပြေမှပြီးရောငါသာမီခါလာဖို့ဝါဝါဖို့အရေးကြီးတယ်ဆိုပြီးတော့ကလုံးနေကြတာရှင်းလားရှင်းလားဒါကြောင့်မလို့ဒါကရှေ့ရှေ့တော့အကုသို့ကနောက်နောက်တော့အကုသို့ကဘာလို့ပြေးနိုင်လဲကျေးဇူးတင်တာကျေးဇူးတင်တာတခါနောက်တစ်လုံးကပါတယ်ပုရိမာပုရိမာကိရိယာယပတာကံမသတိမနာသတိမနာကိရိယာယပတာနန္ဒမနအာရဝနာပတိနာသတိယောကိရိယာယပတာဆိုတာကဘလုံးအားလို့ပြောတာလေဖရာရဟန္တာများအဲ့တော့ဖရာရဟန္တာများကုသိုလ်ကောင်းတော့မလုပ်ရဘူးလားလုပ်ပါဘူးလုပ်တာပေါ့ဒီတိုင်းနေတယ်ဓမ္မဒေသနာတရားဟောတယ်ဆိုတော့ကုသိုလ်ကြီးပေါ့မှန်ပါပါဘယ်အရှင်သာရိပုတ္တရာကြီးတို့ဆုံးမပြန်ကြွလာသ
生产在家拿那个生活费，生活费里头呢，哦，就在里头生活工作费，这个没费来的。第一次我，阿拉看两个人的东西，阿大是那个里面高比较好，这也是钱的嘛，人家他娘阿大你多少？叫了好阿大娃的，这里三年，三年还是，三年还是，都跟几个干同样的，都跟地看那下来钱，这三年里拿拿一笔。我在这里打工的在里亚做过的，去参加了这里，好几呢，几呢，几能我们家的，那有时候我就，你们家起来一下，啊，孤独的都打，孤独的都打，啊，孤独的打的，比如那些孤独的几的，那啥子呀，西风西干西板那样，那些的哈都是咱那把胡同的最舒服，咱那老是中央两轨门前是吧？我说说我说干了我说在哪里可是说可是干了可是在哪里你说在哪里第二呢就公司结合嘛就这样的那当然啊不读的不读的不读的那么你说在哪里你们哪里嘛后来家后来不读了什么不读的这样的嘛这样提供但那你来把我拿爸爸来拿我要我找到你家长大家你们怎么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 什么什么拿吗？这里的这样或者那这样，有用的这些都在那拿呢。现在你拿这样或者你这样拿吗？你说你这样或者干了干了，看到我干一下就干出来了。啊，看了拿吗？可以。干了不来，没来，还有没有？啊，人家说他，结果就是搞到后面就来回，后来忙。哎，你现在你不干，现在你这样或者你，那你说这样拿不拿？有有这些的大家伙哪里他这样的他不知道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 不知别人都不会说，啊，一慢慢飘飘嘛，里面都不干了。你说说，别留在身边啦。他们还不对的，不对的。这些人他自然的，自然的，他们要背哪把喽？阿弥陀呐，自然的，他们要背哪把喽？阿弥陀。他说，有时候非常难得的，沟通的就讲阿弥陀呐。大家那的，阿弥陀那说，你是干嘛去了呢？阿弥陀佛来嘞，没没，干嘛干嘛，对了，阿拉说阿弥陀干什么嘞？阿弥陀佛，阿弥陀佛，干什么？我东路边了，阿弥陀东路边，干什么？干嘛不听？阿酒杯嘛干的，阿弥陀佛，阿弥陀佛，干什么？孤独路来孤独酒杯嘛，杯了嘛，没有，阿弥陀佛，杯了啥子？都也不能拿，他杯不干念，阿拉他们阿拉他不出来念多几年。骗他你，我在干，干也就为我们看的，骗他，干也就为我们叫骗下来的，感情，干也就为我们叫骗下来的，啊，这干也为我们孤独干的，呀，不能干那个啦，啊，现在那个啦，现金啦，啊，现金他妈他干都开来的啦，一堆钱都不得干，怎么办？如果要是他下啦，他断啦，断都办不了。他这话里讲出来，进来的女人嘛，乱的乱的来啊来，还有人在这上头，哎，讲的话，也是个烦旧的话，也是个烦讲的话，那烦旧的话，乱的乱的来，哎，乱的乱嘛，乱是啦，乱起来，乱是啦，静静啊，盼盼啊，恰恰就弄起，叫什么马来人？静静盼盼啊，恰恰。那空间的话，我做大把的了。那一路在路上的呢，就这样啦，讲这样啦的。为了满足客人喽，还讲啥是吧？来的，对，讲。还有有对中嘛？讲这样的就客人呀嘛，孤独出来讲这样的包啦，孤独所以不压力。好不好？阿古多出来，上帝阿娘把给乌拉。而阿古多出来，阿多娘比天大。哦，咱们看出来，不一定就不能花钱，说的没干过钱，听
သမထတွေလည်းပဲလုပ်တယ်လည်းမလုပ်တာလုပ်ခဲ့လားတကယ်လည်းလုပ်ရတာအချိန်ချင်းဟာဘုရားပွားခြင်းပရိသတ်ခြင်းစသည်အားဖြင့်မေတ္တာပို့ခြင်းသမထလုပ်တယ်လုပ်တာဘုရောအာနန္ဒာပိဋိဒါနာဘာတင်လာလဲအာနန္ဒာပိဋိဒါနာဒါကြောင့်သင်္ကာရပြမျိုးပါနဲ့ဘုရားပြုစုအောင်ရုပ်တည်းရေဘုရားမြတ်ပိဋိဒါနာသင်္ကာရပြည့်ပါလေ။အဲဒီသင်္ကာရသုံးမျိုးကိုလုပ်ကြတာတစ်ချိန်ကလားအချိန်ချင်းလား။တစ်ရက်ကလားနေ့တိုင်းလား။နေ့တိုင်းပါ။အချိန်ချင်းအပမာခက်ခက်နေ့တိုင်းလုပ်ရင်လို့ပဋ္ဌာန်းရပြောရင်ဘာဖြစ်စီတော့။အာဟေဝနာတိ။ပြောပါဦးပြောပါဦးပါလေတော့။အာဟေဝနာတိ။ဒါနဲ့အချိန်ချင်းအပမာခက်ခက်လုပ်ခဲ့တဲ့အတွက်ကြောင့်လို့။အော်မောကိုလာလုတာလုခဲ့ရင်ကုသိုလ်လုခဲ့ပြီမယ်လေ။သစ္စာတိလုခဲ့ရလားမတိပဲလုခဲ့ရလား။တိလားလား။ဟုတ်ပါဘူး။ဘုရားဗေခန္ဓာရရဒုက္ခသစ္စာရမှာအမှန်တန်တိခဲ့လား။တိလား။တိရတဲ့မတိရလား။တိလားမတိရလား။တိလား။အချိန်ကမတိရလား။အချိန်ချင်းမတိရလား။အဲ့အချိန်ရဲ့အမှန်မှအတ္တမတိအောင်ခုံးလွမ်းထားတာလေဘယ်သူကလဲ။ဘယ်သူကလဲ။ဟုတ်ပါဘူး။ခြင်းရဲ့အပ္ပံခက်တာဖုံးလွှမ်းအပ်တော်ကြောင့်လွှမ်းတော်ဟောအခြင်းခြင်းအပ္ပံခက်တာဖုံးလွှမ်းအပ်တော်ကြောင့်ပါလေတော့အလွှာဆိုတာဖုံးလွှမ်းခြင်းအတိတ်ကနှမျိုးပြောနေတယ်နော်ဓမ္မရှိအတိတ်ကအခြင်းခြင်းအပ္ပံခက်တာပြုလို့ခြင်းဓမ္မနဲ့ပြည့်ကံကအခြင်းခြင်းအပ္ပံခက်တာဖုံးလွှမ်းခြင်းဘာလို့ဖုံးလွှမ်းတာလို့ပြီးတဲ့အခါကျတော့အမှန်တရားကိုမသိအောင်ဖုံးလွှမ်းခြင်းအမှန်တရားတွေသိအောင်မလုပ်ရလေ။ဘုရားမှန်ပါဗျာ။တခါမှားနေတဲ့အကြောင်းကမှားမှန်းမသိအောင်လည်းသူပါလို့ရလေ။ဘုရားမှန်ပါဗျာ။အကောင်းဆုံးမသိအောင်လည်းဘုရားမှန်ပါဗျာ။အကြောင်းကျိုးမသိအောင်လည်းဘုရားမှန်ပါဗျာ။အကျိုးရှိရှိမဝေဖန်နိုင်အောင်လည်းဘုရားမှန်ပါဗျာ။ဩအချစ်တန်းခင်အဝိဇ္ဇာဆိုတာမသိတာတခုတည်းမဟုတ်ဘူးလို့မှန်ပါဗျာ။သိကောင်းတာကိုမသိရ။မသိကောင်းတာကိုသိရ။ဘုသူ့တော့ဘုရားမှန်ပါဗျာ။ဒါကြောင့်မလေးမတိကောင်းတာကိုမတိတော့တာကိုမတိပါဘူး။ဒီလည်းဘယ်လိုလဲ။ဟုတ်စိတ္တံအဝိဇ္ဇာရဲ့အတိအကျ။တိကောင်းတာကြတော့မတိမတိကောင်းတာကြတော့တိ။စိတ္တစိတ္တစိတ္တံအဲ့တော့အဲ့လိုအတိတ်ကရောပြီလို့ပုံတယ်။တကယ်တမ်းရရတဲ့အခါခန္ဓာဗလမတော့။အဲ့ဒီခန္ဓာငါးပါးရှိအမှန်တည်းမတိတာ။ဘုရားဟောတာ။ဘုရားပတ္တကကာလပလုံဘဝတည်းမဟုတ်ဘဝတည်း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 လူဘဝရတဲ့ခန္ဓာငါးပါးနတ်ဘဝရတဲ့ခန္ဓာငါးပါးယမဘဝရတဲ့ခန္ဓာငါးပါးအပေဒီဘခန္ဓာရတဲ့ခန္ဓာငါးပါးဟောဘယ်ဘဝရရခန္ဓာငါးပါးပုံနာဒီဘောကဖြစ်ပြပါတက်တာအဲ့ဒါကိုအမှန်တရားသိကပြီးခဲ့တာလေမသိအောင်ဘုရားပုံမှန်တာအဲ့အဝိဇ္ဇာကဘုရားနဲ့ဆိုအဝိဇ္ဇာကိုပြေကိုကောက်တော့ဟောအဝိဇ္ဇာကိုပြေကိုကောက်တော့ဟောဘုရားကကုသလားအကုသလားလဲအကုသပါဘုရားဟောဒါတေတဘုရားနဲ့ကတေတိုင်းဘုရားနဲ့ကဟောဒါကြောင့်လို့တေတိုင်းနေတဲ့ဘုရားနဲ့လို့တေတိုင်းနေတဲ့ဖြစ်နေလို့ဘာဖြစ်စီတဲ့လဲအာတေဝနာဖြစ်ပြီကုသိုလ်အာတေဝနာကအကုသိုလ်အာတေဝနာကလေအဝိဇ္ဇာအကုသိုလ်ကျေနပ်နေကစ္စတာပါဝင်ရောက်နေတယ်ဒီတရားမျိုးမနာဘူးခန္ဓာကံကအလုပ်မလုပ်ဘူးတစ္ဆာမသိအဲဒီပုဂ္ဂိုလ်ရဲ့နေရှင်းနေတမေကုန်ဒါနဲ့မလားအခုတည်းမလားဆုံးတော့ပြန်တတ်တတ်တော့စစ်တာပြည်မလားမပြည်ပါဘူးခင်ဗျာလမ်းလေးသွားတော့ခင်းထွက်တယ်ပါညာတရားကိုသွားတယ်ဒါဒီလေးသွားတယ်အတန်းအဲ့တော့မရှိကြတဲ့ဆင်းရဲနှောင့်ပါတဲ့ဒေါသတွေကလေကိုယ်မိုင်းတည်းရဲ့ဘဝပါဗျာသိမှတ်ရတာဝိညာဉ်ဘဝပါဗျာစတဲ့တောင်းထားနေတဲ့ပုဂ္ဂိုလ်တွေတွေ့ရတဲ့ခါကျတော့ကဲတို့ဘုရားဘာသာနဲ့ဆုံးတဲ့အတိုင်းဝါသီတော်လေးနှလုံးသားအတိုင်းပေါ့ပဂတိနှလုံးသားအတိုင်းလေးဘာသာတော့တရားထုတ်ပြီးတော့မှတွေ့တယ်အနုပိပတ်လေးမပြေးရတာပြေးရတယ်ပြေးရပါဗျာဆက်ပြေးလိုက်အဲ့လိုဆက်ပြေးလိုက်တဲ့အခါကျတော့ဤကဲ့သို့ငါးချက်ဆက်ဆက်စတဲ့ပြူရတဲ့အတွက်ချောင်းသစ္စာဒီတော့ဘောဓိဉာဏ်ထပ်ပါဖြစ်ပါသည်လို့ညာအဋ္ဌံပြုပါလားမှန်ပါပါဘုရားအဲ့ဒီသစ္စာဉာဏ်ပြုလိုက်ပါလားမှန်ပါပါဘုရားထားတော့ထားတော့ဖျားစီဆုံးတော့တက်ကပန်းတက်ပြီမှန်ပါဒီကဲ့သို့ဒီရတဲ့အတွက်ကြောင့်ဘောဓိဉာဏ်ကသစ္စာဒီတဲ့ဘောဓိဉာဏ်ဤအာရှိတော့ထပ်ပါဖြစ်ပါသည်လို့ညာဖ
ဖျားကျင်လာလို့တော့အဋ္ဌထံရလားဒိဋ္ဌာန်ပါဘုရားသံဃာကိမ္မာဖျားကျင်လာလို့တော့သံဃာကိမ္မာတဲ့သစ္စာပြရအောင်မှန်မသိပါဘူးဗျာသစ္စာပြရတဲ့ရှင်ရအောင်မှန်မသိပါဘူးဗျာသံဃာကိမ္မာလည်းမသိဖျားကျင်လာတယ်တော့မသိပါဘူးအာတရားပြဥစ္စာမျိုးသူများကတက်တာနဲ့ရောင်းသားပြီးကြည့်တာဗျာ။ကဲလူကပြောသွား။ဘုရားရှင်တို့ကြီးပြောသွားတာ။အာဆရာပြေသူကုံသူတရသူဟိသူဟာနဲ့ဘလို့ပြောပြောတိတ်တယ်ဗျာတိတ်တယ်လား။အဲယောဂီကိုဘုရားယောဂီကိုခဏမှနေ့တိုင်းနဲ့ရောင်းသားပြီးပြေးနေတယ်လို့တိုင်းနဲ့ပြောလိုက်ရင်ကောင်းမှာမလား။ဟုတ်။အဲ့လိုတိုင်းရပြောတယ်ကောင်းမှာမလား။ကောင်းပါဗျာ။ဟုတ်လားကျွန်တော်ကတော့သူ့ကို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 ဘယ်လိုပြောလို့ဖြစ်နေလဲ။မှန်ပါဗျာ။ဒီကနေ့ဆက်ကလေးကနေရာကဆောက်တော့မတော်ဘူးညာ။ဒါကညာကဖိနေရ။အဲ့တော့ခါလဲခေါင်းကြီးပြောတာကဆရာကြီးခေါ်လာတော့ပြောပြ။မှန်ပါဗျာ။ဘာလို့ပြောရဲဘူး။ဘုရားပြောကုန်ပြောရဲဘူး။ကိုဆရာကြီးပြောလာတဲ့ကောင်လေးကိုဟာတဲ့အဲ့ကားပါတယ်ဘာမှလားဆိုတော့ထဲ့သုံးနေလား။ဘုန်းကြီးဟောတာလားဆရာကြီးဟောတာလားအဲ့ဒီဆရာကြီးညမှာစကားညမှာနဲ့ပြည်ပြည်ပြည်ပြောခဲ့လို့ရောက်တယ်လို့ပြောပြရမှာပါဘာလို့ကြည်တန်းဒါနဲ့ရောက်တယ်လို့အတိတ်ကမှကုသိုလ်တွေမဖြစ်ဘူးလေတက်တာကြည့်တဲ့ကုသိုလ်တွေလုပ်ရတာမဖြစ်တာလားဖြစ်တာကုသိုလ်ခဲ့တာလားဖြစ်တာသိရတာနေလားဖြစ်တာအချိန်ကလာအချိန်ချင်းလားဖြစ်တာအချိန်ချင်းပါမှာအထက်ကတော့ဘာလွာတယ်လေအဲ့ဒါလောကကနေတက်တာမြတ်တဲ့အလုပ်မှန်များဆန်းတာကြောင့်လားသိရကြောင့်လားသိရကြောင့်ပါဘုရား။အော်သိရကြောင့်လား။တို့လောကကကုသိုလ်ကောင်းမှုလုပ်တာသိရကြောင့်လားဆန်းတာကြောင့်လား။အဲ့ဒါလုံးဝရတာဖြစ်နေတာကဆန်းတာကြောင့်လားသိရကြောင့်လားသိရကြောင့်ပါဘုရား။အာသစ္စာသမုဒိယသစ္စာ။မြတ်စွာဘုရားကသမုဒိယသစ္စာကိုပွားလို့ပါလားပယ်လို့ပါလား။ပယ်လို့ပါဘုရား။ဒုက္ခပါလို့ပွားပါလား။ဘုရားကဆက်လို့ရှင်းတာဟုတ်ကဲ့ဇာတဝိဇ္ဇနာကာရကထောက်ဝေါ်လို့ဥစ္စာလက္ခဏာတော့မဲဟိုတို့သဘောကြီးရားချင်းဂျိုပြင်းနိုင်ရှင်းလောက်နေတယ်ပုံကအဲ့ဒီတော့ဘာလို့ဘုရားကသွားတယ်လဲအမတောက်ကလေးကပောက်ပလိုက်တယ်မဲသူ့သွားပြီးလူကြိုက်လားအမှန်တော့မှန်လားမှန်ပါဘူးအမှန်တည်းမကောင်းဘူးပါမှန်တယ်လေဘာလို့ပြသူနေရာနဲ့ပြောတဲ့ပြောတဲ့နေရာကမှာပြောဝိသနာစင်မစင်မင်းပေါ်နေအောင်စင်မစင်ပေါ်ပြရည်ရကိုပြောလို့ခီးရောက်မှာစင်တော့ပြောတာပေါ့ပြောလို့ခီးမရောက်ဘူးဆိုလို့ရှိရင်ဘွားပြောအထုတ်တဲ့ရောက်ပြီလို့အထမ်းနဲ့ခဲထွက်လိုက်တယ်ဒါကြတဲ့ကသစ္စာမရှိပါဘူးဆိုတော့မှသွားပြီးတော့ဒိုင်းနဲ့ပြတ်သက်လိုက်တော့ဟောအခုမရှိတဲ့ဒေါသအပုဒ်တော်ပူသေးမှန်ပါဗျာဒါကြတဲ့ကသူအချမ်းကလေးပြီလားမှန်ပါဘုရားပြန်လားမှန်ပါဒါသူအချမ်းကလေးပြီလားအဲ့ဒါသွားပြီးတရားကိုအတ္တမအတ္တဇမ္မအတ္တဟောဒီပူသေးမှန်တဲ့တရားကိုသားပါတယ်ဆိုသွားပြီးတော့ဒေါသဖြစ်လိုက်တော့ကဲနေလားဘုရားပြန်ရင်ချင်းဟုတ်ပါတယ်လားအပုဒ်ကိုအပုဒ်ကိုဆင့်သွားတော့သူကညာပုံရောက်လင်းလာသေးတယ်လားဒီကတော့တရားတရားဆိုနေတယ်ตุ๊เนี่ยเนี่ยพอป่ะตุ๊เนี่ยเนี่ยจะบอกอ่ะโอเคล่ะพอลงตัวเนี่ยก็จะเตรียมพอป่ะเนี่ยโอเคดิแม่จ๋าแกตุ๊กตาเนี่ยไม่จ๋าแกกระบะกะลาล่ะโอ้น่ะเออกระบะกะลาล่ะดูตาดูอยู่อเมริกากระบะกะลาดูสิที่ตุ๊เนี่ยชื่อได้เฉยๆมาตุ๊กตาธรรมะนี่ที่กระบะกะลาไว้ชื่อนะแต่เนี่ยอาสุตรีกว่านะโปรดีกุเนี่ยคนน่ะหมูအဲ့ဒါကကြံပြောတဲ့တရားဓမ္မတွေအပြစ်မဟုတ်ဘူးသူများလည်းမဟုတ်တဲ့ဘုန်းကြီးရဲ့ဟုတ်ပါဘူးဟုတ်လားခဏသေးတယ်ကျွန်တော်သေးတယ်တော့သူ့လိုသူလုပ်နေတာပဲအဲ့သေးတယ်တော့ကျွန်တော်အဲ့လိုစနေတာအခုတော့ပရောကတ်တော့အလေးနဲ့အပြစ်လိုက်ကိုယ်ကကိုရရအောင်မှာပေါ့ဗျာဒါလည်းတွေ့တာပါလေကိုလွတ်နေတဲ့အလုပ်တရားစံတက်တာကလည်းအလုပ်မှန်များဆန်းတာကြောင့်လားဆင်းရဲကြောင့်လားအားကိုအပန်းတိုင်းကြည့်ရလားဒီကြောင့်ဘုံမှန်တာကဘူးပါလေအဲ့ဒါအဝိဇ္ဇ
လာပြည့်တဲ့ဘုရားလာသိတိုင်းလားသိတိုင်းပါဘုရားသိတဲ့ဘုရားနဲ့လို့ဘာသိသိလဲတယ်ရေအာသေဝနာအဲ့ဒီအာသေဝနာရှင်ကလည်းကျေးဇူးကိုပြုလာပြလိုက်ကြတာအားကြောင့်လို့ရှိတယ်မဟုတ်အတိတ်ကတော်သေးတာပေါ့နော်အဝိဇ္ဇာအုပ်ချုပ်တဲ့ကုသိုလ်ကကျေးဇူးပြုလိုက်တော့အခုခန္ဓာပါပါရတော်သေးတယ်နော်တာဝိဇ္ဇာအုပ်ချုပ်တဲ့ကုသိုလ်ကကျေးဇူးပြုလိုက်တော့ပုရိမာပုရိမာကုသလဓမ္မာသတိမန္တသတိမန္တကုသလနာဓမ္မနာဥပါနေရအာသေဝနာသတိနာသတိယောတူရတော့ရှင်းလားကုသိုလ်ကကျေးဇူးပြုလိုက်တော့ရှင်းတယ်အထာမန်ထုတ်ပန်းအပ်တဲ့ကုသိုလ်ကကျေးဇူးပြုလိုက်ဟုတ်ရဲ့လားဒါကြောင့်မင်းသားပြောတဲ့တရားလေးနဲ့ပြန်ကြည့်လိုက်ပုရိသာကဖြစ်နေတယ်ပုရိရှိသာကဖြစ်တယ်ဟုတ်ရဲ့လားရှင်းဖြစ်နေတဲ့တရားလေးလားနောက်နောက်တော့တရားကိုဖြစ်အောင်မလုပ်ပြလိုက်ကြနဲ့ဖြစ်သေးတယ်ခဲ့ဒါကရာဟုပဏ္ဏကာယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တံတိကာရုပံမနောဓာတုသာသမနောဝိညာဏဓာတုသာသံသနုသနတဓမ္မနံပုရိသလာပေနံပေယောမနကဟုတ်ခဲ့တယ်နိပုရိသလာရှိသာတာဖြစ်တာဟုတ်ပါဘူးအတိတ်ကကုသိုလ်ပေါင်းဖို့ပြီးပြီးတော့ငါဒီကနေ့ရောက်တဲ့ဘုန်းကြီးမှာဒုက္ခနာဒရားလာရတာအဲ့ဒါရှင်းရှင်းတော့ကုသိုလ်ပေါင်းမှုကနေတော့ကျေးဇူးပြုလိုက်တော့နောက်နောက်တော့ခန္ဓာပါရတယ်အဲ့ဒါရှင်းတာကုသိုလ်ကနောက်ကခန္ဓာရောက်ကံမန်တတ္တိဝိသတိတဲ့ကံမန်ကံတိတတ္တိတတ္တဝခန္ဓာကိုဝိသတိအလားတူချုပ်ပြီးဣတိပဒမထုံးကြကံမန်ကံတိအကျိုးပေးတဲ့သဘောဆိုရင်ကံတယ်အကျိုးပေးတဲ့သဘောဆိုရင်ကံတယ်မိမိလုပ်တဲ့အလုပ်ကအကျိုးပေးရင်ကံတယ်အကျိုးပေးရင်ကံတယ်ဒါဖြင့်မိမိလုပ်တဲ့အလုပ်ကအကျိုးမပေးတော့ဘူးဆိုရင်ကရိယာအကျိုးမပေးတော့ဘူးဆိုတာလည်းကရိယာဒါကအကျိုးမပေးတော့ဘူးကရိယာဖြစ်တာကတည်းကအကျိုးမပေးတော့ဘူးဆိုတာလည်းကရိယာဖြစ်တာကတည်းကအခုရှိတယ်အစ်ကကံကအကျိုးပေးလိုက်တော့ကုသိုလ်ကံကအကျိုးပေးလိုက်တော့ကဲရှင်းရနေတာခန္ဓာဘယ်နှပါ့လဲဘုံခန္ဓာနာရသိလဲဘာလို့ပါသစ္စာလဲဘုရားပါပါဘယ်ဒုက္ခလားဒီတိုင်းဒုက္ခလားဘုရားရဟန်းကာတိပါဒသာဘုရားပါပါဒါကပါလေဦးနန္ဒေဝတ်ကွတ်တိပါဒသာလည်းဘုရားပါပါဖြစ်ပြီးပြက်နေတာလည်းတေသနာနေတိုင်းလားတေသနာတေသနာအချိန်ချိန်လားတေသနာပါပါခရစ်ထာကြီးကတည်းကညနေချိန်တိုင်းမှာခါကြတယ်လားခန္ဓာပေါ်ကဖြစ်လက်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 အမနဲ့ကရှိတယ်ကလည်းဖြစ်လက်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 အာညာရောက်တဲ့ကျတော့ခန္ဓာကိုညာဆက်ကြည့်တယ်လားခန္ဓာပေါ်ကဇေနီမမဖြစ်တယ်ဇေနီမမတက်ဝင်ရတာတက်တယ်ဒီညာကယေတယ်ကုညာကပေါ်တယ်ဒီညာကချက်တယ်ဒီကျန်တော့ဟုတ်တယ်ပြည်ပါပါပြည်ပါပါသိကြလားသိရတာလေဘုရားတော်ကမယုံနဲ့ခန္ဓာပြောတာရောပါပါပါခန္ဓာကအဲ့လိုထောက်ပြန်ဖြည့်ဆည်းမှုတွေကြမ်းမှတ်ကြရတာအချိန်ကအချိန်ကြီးလားအချိန်ကြီးပါပါအချိန်ကပြနေတာဘယ်ပစ္စည်းရဲ့ကတိပါလဲဘယ်ကတိပစ္စည်းရဲ့ကတိအတိတ်တော့မှသိရဲ့ကြောင့်လုခဲ့တော့ကလည်းအချိန်ကြီးမှာမှအချိန်ကြီးလုခဲ့လို့ဒီကနေ့သိရဲ့ကျိုးရတော့တဲ့အခြေကြီးအခါတာဒုက္ခကြမ်းနဲ့ဒုက္ခသက်သာကျေစပ်ဒုက္ခဥပ္ပဒ္ဒမနာဥပ္ပဒ္ဒိဒုက္ခသီလသမနာမျိုးတို့ဟင်ဖြစ်တာလေဒုက္ခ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 ဒီခန္ဓာကဘာသက်သာဒုက္ခဒီခန္ဓာမှာမိမိပေါ်လာတာရတာအောက်မှာသင်္ခါရသက်သာခဲ့တာဘယ်မှာလေးပေါ်လာပေါ်လာဘာသက်သာပေါ်လာလဲဒုက္ခအမတန်ရမဝင်နဲ့နော်။ကျန်ရစီပေါ်လာရင်လည်းအောက်မှလေးပေါ်လာရင်လည်းသက်တာလေးပေါ်လာရင်လည်းချင်တာလေးပေါ်လာရင်လည်းနာနာကြက်တာလေးပေါ်လာရင်လည်းဩတာကြောင့်လို့ဝိဇ္ဇာဘယ်လိုဒီမှာကမာနကိုပြောတာပေါ့နော်။ဒုက္ခနေဝိသံဃောတိဒုက္ခသတိဝိကနိညာတရဒုက္ခသံဃောတိနိညာဒုက္ခပြောစီဒီမဲ့ကဟိမနာတဲ့ခန္ဓာကိုယ်မှာကြောက်ကြမင်းမှာပုဂ္ဂိုလ်တော်ကအတက်လက်ကြပြည့်တယ်သစီလည်းရဲ့ရှိပါဘူးဝတိတာဘိက္ခုနီမဆိုတာပါလေတို့ဆရာလေးတို့ကအတက်ဆမ်းနဲ့အချက်ဆက်ပြင်းပေးရှိတယ်အဲ့ဒီဉာဏ်ကိုယ်မှာတရားအားထုတ်ညာဝါတရားနှလုံးသွင်းညာပါတော့ဉာဏ်နာမှာသူကြီးအဲ့တော့ကာတဉာဏ်နှလုံးသွင်းနေတဲ့အချိန်မှာအဲ့ဒီမှာကတော့မာနကလေအမှုမျိုးအနောက်ချက်ပြီးတော့တော်လဲတာနဲ့အနောက်ချက်ပြီးမျိုးနေတာဒီတော့တဲ့ဝတိတာဘိက္ခုနီဆိုပါဘူးညာသူတို့ကြည့်လို့မန္တကလုံးနောက်ဆက်တော့သူတို့ကြည့်တော့မန္တမန္တကယောဒီလိုဒီတေတ္တိကောင်းမှာလားသမီးတို့လည်းသတိကောင်းနေတာတော့ဆိုတော့အဲ့မှာစဉ်းပြီးတော့မန္တကလည်းသူစဉ်းလာတယ်အဲ့မှာတခါလည်းဝိဇ္ဇာပြုတ်နေမှာပြောမှာအာယုတိတေမချောက်ဘူးလားကလည်းညာလည်းပြောတဲ့အခါကျတော့ဒီမန္တကကြီးတဲ့တတိတေရဲ့လောကပြမှာပုဂ္ဂိုလ်တ attva ဆိုတာက
အပြုံးရနေရှိတာတကယ်ရှိတာမှပုဂ္ဂိုလ်တကာကြီးရဲ့တကယ်ရှိတာကခန္ဓာကိုယ်ထဲမှာဟောက်ပြန်စစ်ပြီးဖြစ်ပြီးပြက်နေတဲ့ဖြစ်တာလဲဒုက္ခဖြစ်တာလဲဒုက္ခပြက်တာလဲဒုက္ခတကာကြီးရဲ့ဒုက္ခဒီဘဝကြီးတန်ဖို့တိဖြစ်လာတာလဲဒုက္ခဖြစ်လာတာလဲဘာလဲလဲဒုက္ခပါဗျာဒုက္ခတကယ်ကြီးဝိသတာတည်နေတာလဲဒုက္ခပါလေတည်နေတာလဲဘာလဲလဲဒုက္ခပါဗျာဒုက္ခမြဝါဒီသံဃောတိဒုက္ခတက်တတိဝိသာကိနရာဒုက္ခဉာဏ်ဉာဏ်တရဒုက္ခသံဃောတိဉာဏ်ဉာဏ်ဒုက္ခနိရောဓတိချုပ်သွားရတယ်ဒုက္ခပါပဲဖြစ်တာလေဒုက္ခဖြစ်ရလေဒုက္ခဖြစ်တာလေဒုက္ခဉာဏ်ဉာဏ်ဒုက္ခနိရောဓတိဒီဒုက္ခမှာတမားချက်ဖြစ်ရလည်းမရှိဘူးဖြစ်ရလည်းမရှိဘူးပြက်ပြရလည်းမရှိဘူးအဲ့တော့ခန္ဓာကိုယ်လည်းပေါ်လာတာဖြစ်ဒုက္ခပြက်ဒုက္ခဒီဒုက္ခတွေမှာတမားဘာရှိလို့လို့တကားကြီးရဲ့ဘယ်ပြည်နေရဲ့ဆိုတာရှိမှမရှိလေရဲ့ရင်တက်တက်တက်ဘယ်ကရရလဲဆိုတာတက်တက်မှန်ပါဘုရားဘုရားပြုစုမှာတစ်ယောက်တစ်ပုံပါလေရှင်းစမ်းငုံနေတဲ့ဒီလိုကလေးရဲ့ရင်တဲ့နှလုံးသားပါရှိဖြစ်နေတာခန္ဓာပေါ်ပါရောက်လို့လည်းရှင်းစမ်းပါဘုရားဒါပေမဲ့ယောဂီလည်းခန္ဓာညာကရဲ့ရင်ကနှလုံးသားပါရှိဖြစ်နေတယ်ရှင်းစမ်းပါမှန်ပါဘုရားနေလေရဲ့ရဲ့တည်ရဲ့ရဲ့မှန်ပါနေလေနေတည်လေရှင်းစမ်းကြောက်ပြီးရဲ့ရင်နဲ့နှလုံးသားပါရှိဖြစ်နေတာသူအားထုတ်ခဲ့တာတည်ရဲ့ကလားနေတိုင်းလားနေတိုင်းနေတိုင်းခန္ဓာညာရောအလုပ်ကိုလုပ်ခဲ့တာဒီနေတိုင်းနေတိုင်းရှင်းသာပေါက်နေတာဒီအားဖြစ်ပြီးလဲရဲ့အားဖြစ်ပြီးလဲအားဖြစ်ပြီးလဲရဲ့ဘုရားကလို့စာအထုတ်တာကတော့ဖြစ်ချက်ကိုကျုပ်တို့ချက်နဲ့ဖြစ်မယ်ဟဲ့လားမူလကမနတလဲဇာတုကမနတလဲမူလကမနတလဲဇာတုကမနတလဲတို့လားပါဘုရားမူလကမနတလဲဆိုတာနာဒီရဟုတ်တာမူလကမနတကဘာလဲလဲနာဒီရဟုတ်တာယောဂရေအာနာပါနဝိညာဉ်ဖြတ်ပြီးအောင်ကြရနော်ဒါနဲ့ဘုရားကတော့ဗာလိလိုဘုရားကသူကတော့ရောက်နေတယ်အချိန်မီးမရှိလားရှိလားဟုတ်ပါဘူး။ဘုရားအဲ့ကျော်ရင်ပြောနေတယ်။အဲ့ကျော်ကဝင်ထွက်လို့ရှိလို့ဖြစ်နေတာမှာကွာအဲ့ကျော်ကမသိဘူးဘုံချရတာ။ဟုတ်ပါဗျာ။ကိုကဘဝသိချင်တယ်အဲ့ကျော်ဖြစ်နေတာမသိလား။ဝင်ထွက်နေတာတော့ရှိလားရှိလား။ရှိပါဘူး။ရှိသေးတော့မှာပေါ့။ဟုတ်ပါဘူး။ရှိပါသေးပါမလား။ဟုတ်ပါဘူး။ဒါနဲ့ဒုက္ခကမှလည်းရှိလိုက်ပါလား။အဲ့တော့ပေါ်လာတဲ့သဘောတရားကြီးလား။ရဲ့စိတ်ကြီးတော့ပေါ်လာရှူတယ်ဗတ်တယ်လို့ရှူတယ်ရှူလို့ပြလာတာရှိလားရှိပါဘူးမရှိရင်ပြီးတော့လာနောက်တစ်ကြာတော့လာနောက်တစ်ကြာဆရာဆက်တည်လာဆက်တည်လာဆက်ပြီးတော့လာနဲ့ပြတ်သွားတာပြတ်ဆက်ပြီးတော့လာနဲ့ပြတ်ပြီးပြတ်ရောလာရှူစိတ်ကားတော့လာရှိပါဘူးရှင်းစိတ်ချုပ်နောက်တစ်ကြာရှင်းစိတ်ချုပ်နောက်တစ်ကြာရှင်းစိတ်ချုပ်နောက်တစ်ကြာဒါနဲ့ရှင်းစိတ်ကလေးချုပ်ပြီးလာနောက်တစ်ကြာသာဘူးမရမရမရှင်းသိကလေးချုပ်ပြီလားနောက်ဖြစ်နေတာဟုတ်ကဲ့ရှင်းသိကလေးကနေတော့မှပူရိသာသာဖြစ်ခြင်းအနေရှင်းသိလိုက်တော့ရှင်းသိကလေးကအပြဲနောက်သိကလေးကဆဲရှင်းသိကလေးကအပြဲနောက်သိကလေးကဆဲရှင်းသိကလေးပြတ်သွားတာကပူရိသာသာဆဲရောနောက်သိကလေးပြတ်လာတာကသစ္စာသာသာဖြစ်စေရောဖတ်ခိုင်းဖတ်ခိုင်းရှင်းသိကလေးပြတ်သွားတာကပူရိသာသာဖြစ်စေရောနောက်သိကလေးပြတ်လာတာကသစ္စာသာသာဖြစ်စေရောစိတ္တပဋ္ဌာန်းကြီးဆိုတာကလားအဲ့တော့နောက်စိတ်ကလေးကလည်းပဲအဲ့ဒီနောက်နောက်ပေါ်တဲ့စိတ်ကလေးကနေပြီးတော့မှဒုက္ခလေးတော့မပြတ်ရှိလိုက်ပါလားသစ္စာတတသယောတိသစ္စာတတစိတ္တတိကဓမ္မပုရိသတတဣမကတယတသစ္စာတတပိယနာပသယောဓမ္မနဲ့ကပုရိသလေးကိုညံ့နေတာနားလိုက်တော့ပြန်တော့အလုံးနဲ့တော့ပြန်တင်ပေးတယ်ဒီလိုပါရမှာနော်အဲ့ဒီညံ့နေမှာမနဲ့ကမတင်မဲ့ဆိုလို့ပြောနေတယ်ဒီကနေ့ညံ့နေတာစိတ်တော်ပုံကြီးပြောနေပါလေတရားကြီးကတင်မွေးလုံးနဲ့နဲ့လုံးတော့လေနားလည်းအောင်ပြောရတယ်ဟုတ်ကဲ့နော်အဲ့နားလည်းအောင်ပြောရတဲ့နေရာမှာဒီဘက်ကနားနဲ့ဒီဘက်ကဆက်ပြောဒီဘက်ကနားနဲ့ဒီဘက်ကဆက်ပြောဒီလိုအမျိုးမျိုးဆက်ပြောနိုင်မှာဒုက္ခခန္ဓာပေါ်မှာရောက်မှာလေဒုက္ခနေရာပုံကိုပြန်မှန်ပါပါဟုတ်ကဲ့နော်အချင်းလေးဟောလို့လည်းအချက်ဝိပန်းနားလည်းဥက္ကဋ္ဌိဉာဏ်ပုံကိုလည်းမှာတယ်ဒုက္ခပါဘူးမှန်ပါပါဘာလို့နော်အာယုလည်းမလေးအကုန်ဉာဏ်ကဖြစ်ပေါ်နေတာကိုဆန်းဖို့ပါဟုတ်ကဲ့လားပါဉ္စပါဉ္စမပါဘူးဟုတ်တယ်ဟုတ်တယ်ဘုရားဥစ္စာကိုဘုရားရှင်ကတဏှာဝင်မှာဆိုလို့ပါဝိသေသိတိဘုရားတရားကိုအချင်းကလေးအချင်းနဲ့နိုင်တဲ့အရိယာကျမ်းအထွတ်မဲ့တဲ့ယောဂီကိုပါရနာပါဘူးဟုတ်ပြီကျောင်းပါပြီဟုတ်ပြီအချင်းဟောပြီးဆယ်နာလောက်ဘုရားကိုသိအချင်းဟောပြီးတရားအဆုံးမှာအရိယာဖြစ်တာကိုဝိသေသိတိအချင်းကြီးအမှန်အထက်
နာချမှတ်သားလို့အချင်းချင်းသမာဓိလားအချက်ဝင်ပါလို့အသေးစိတ်ရောက်တဲ့တရားကိုနာမအချင်းချင်းနာမသဘောပေါက်တာလို့နေရပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်လဲလဲအဲ့ဒီစတန်ဝင်ထားတဲ့ပုဂ္ဂိုလ်သုံးပြီးတော့မှဒုက္ခပဲပုဂ္ဂိုလ်ရဲ့ပါနေရနေရပုဂ္ဂိုလ်ရဲ့ပါတဲ့လို့ရှိရင်တော့ဒီတရားကိုအချင်းချင်းနာမလားအချင်းချင်းနာမလားဟောပြီးတဲ့ဆရာသမားကလည်းပဲကိုတတ်တာလေကိုကြည့်တာလေတော့မပြောမနဲ့လေတရကတဘာဝအာသမပြည့်ရဝိမုစုံမြဲစွာနဲ့ပြည့်ပြနိုင်မှာတော်တာကြရည်လို့မှတ်ရမယ်နော်အဲရှင်းတာဖြစ်တဲ့ရှင်းတာရှင်းပြတဲ့ချုပ်သွားပြီနောက်ကစက်တက်လေးသံပြုံးတာအဲဒီစက်တက်လေးအပားထွက်လာတာလေဒီခန္ဓာကိုယ်ရှိကိုမပုတ်မတုံးသူပါပြလို့ပြရတယ်တောင်းလျှောက်ပြီးတယ်သူပါလို့ပြရတယ်အဲဒါကိုရုပ်လို့မင်းတနည်းဟောပြတယ်လေရှင်းစိတ်ချုပ်နောက်စိတ်သာကိုရင်ပါလေလူရှင်းကြမယ်ကြမယ်ရှင်းစိတ်ချုပ်နောက်စိတ်သာကိုရင်ဟောရှင်းစိတ်ကလေးချုပ်နောက်စိတ်သာမလို့ရင်သိရတယ်ခင်ဗျာဆိုတခြားတော့ကသိကြောက်လားသိကြောက်ပါအဲ့ဒီစိတ်ကလည်းပေါ်ပြီးတည်နေတာကပြက်တာပဲလားပြက်ပါဘူးပြက်ပြီးရင်နောက်စိတ်သာမလို့ရင်သိနေတယ်။သံတို့ရင်သိနေပါဗျာ။ဒါကြည့်ရင်ရုပ်လိုကိုယ်လိုခန္ဓာကိုယ်ကိုလိုလောကီလောကီလုံနိုင်တယ်မဟုတ်ဘူးမတုံ့ရှင်းနေတယ်ဆိုတာကနောက်ကပေါ်လာတဲ့နောက်စိတ်နောက်စိတ်နောက်စိတ်ကြီးကဘာလို့သိနေတာလဲ။သာသနာ့ရောက်ပြောင်းနောက်စိတ်နောက်စိတ်ပါမှာ။ကျေးဇူးပြုပေးပါ။ပြောလိုက်ပါတွဲ။နောက်စိတ်နောက်စိတ်ကြီးပါတာ။အစားတခုနေတာ။အော်အခုလိုပညာရှိတဲ့ပြည်လိုက်ရှိချင်ပါလား။တိုင်နေထားတဲ့ကြားရင်လည်းပြန်ကြတယ်။ဒါကြောင့်ကတော့မှားရင်ပြုတ်သွားတယ်။ဟင်မှန်တာကတော့တပောက်တယ်။မှားရင်မှားရတော့အရင်ကမှားတာ။ပြည့်စံကြည့်ရတော့ဒါကြောင့်မှားပြီလားလို့ဆိုလို့ရှိရင်အများကြီးကြီးကိုကျော်ပတ်ကျော်ပတ်တယ်။အများကြီးကြီးကိုပါလေတော့ကြီးတတ်တာတော့ကျွဲလို့ခေါ်လိုက်တယ်နောက်လာကျွဲပဲပါတော့ပါလာအဲ့အမားကြီးကိုပါလို့ကြားတယ်လက်ခံတယ်ဟုတ်တယ်အမားကိုလက်ခံတဲ့ရှင်ရင်သိရဒုက္ခလို့ဆိုတယ်တွေ့ရတယ်အမားကိုပြင်လိုက်မှအမားရောက်တယ်လို့ဆိုတော့ပါအားလုံးတို့ကြားရတာဒါကြောင့်မှားတာမှန်မှမသိရင်တော့အမှန်ကဘယ်တော့မှမရှိဘူးလို့ဆိုချက်ပါရှင်းပြီနော်ရှင်းပါပါဘယ်ကောင်းလဲဒါပြေတော့ကြားပါလေအဲ့ဒီနောက်စိတ်နောက်စိတ်နောက်စိတ်ရှင်းလားဒီခန္ဓာကိုယ်ကြီးကမဟုတ်မတော့ပါလို့ပြရတယ်။တောင်းလျှောက်ပြတာ၊ကျေးဇူးတူပြတာ။ဟုတ်လား။နောက်စိတ်နောက်စိတ်နောက်စိတ်ဆိုတာကသစ္စာကတ္တ။ဒီခန္ဓာမဟုတ်မတော့ကျေးဇူးတူတာကသစ္စာရော။ဟောနောက်စိတ်လေးကသစ္စာကတ္တ။နောက်စိတ်လေးကသစ္စာကတ္တ။ဒီခန္ဓာမဟုတ်မတော့ကျေးဇူးတူတာကသစ္စာရော။ဒါပြင်ပါသစ္စာရောလေ။သစ္စာကတ္တသစ္စာရော။ဩငါတို့ကျေးဇူးတူတာကပါလေ။သစ္စာရောလေသင်္ခါရသစ္စာရောရှုလိုက်ရှာလိုက်ရှုလိုက်ရှာလိုက်ဆိုတာတည်ရတာနေတိုင်းလားနေတိုင်းပါအဲ့ဒီနေတိုင်းရှုလိုက်ရှာလိုက်နေတဲ့တော်လည်းကရှုတဲ့ခြေကြီးရှိတာပါချက်တဲ့ခြေကြီးရှိတာပါရှုတဲ့ခြေကြီးရှိတာပါချက်တဲ့ခြေကြီးရှိတာပါလားတိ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 ပေးနေတာလည်းတည်ရတာနေတိုင်းလားနေတိုင်းပါနေတိုင်းတိပေးနေတာနေတိုင်းတိပေးနေတာနေတိုင်းရှုပေးနေတာနေတိုင်းမြင်အောင်ကြိုးစားနေတာကိုအာသုလို့လားဘာလဲတော့အာသုလို့ကံကြီးကဝေဒီဆက်တွေကတော့တို့ဆိုတခြားခန္ဓာကဖောက်ပြန်တာတွေတခြားမရှိရင်တော့မှဝေဒီဆက်တွေကအများဆုံးရှိလားအများဆုံးရှိလို့သူ့ကိုမူလကပ်ထားတယ်ဘာကြောင့်လဲလဲဒါကြောင့်ဝိပဿနာအစအာနာပါနာဘုရားနာတာလည်းကတော့အခုကမူလကပ်ထားဟုတ်ပြီနော်တခြားဇာတုကပ်ထားဆိုတာကခန္ဓာဝရမှာလေဥက္ကဉ္စစ်ကဉ္စဒုက္ကဉ္စခန္ဓာကိုယ်ကအမြဲတမ်းပြုတာပြည်လားအမြဲတမ်းနာတာပြည်လားအမြဲတမ်းရတာပြည်လားအမြဲတမ်းဖြစ်နေတာပြည်လားဘယ်နဲ့ကြောင်းတိုက်တိုင်မှာပေါ်လာလို့သူကဈာတော့ကမ္မထာမပေါ်ဘဲနဲ့ပေါ်နေသလားအမြဲတမ်းပေါ်နေတာကဘုရားလားဒါအမြဲတမ်းပေါ်နေတာကတော့ရှုသိစိတ်သိဟုတ်ပြီနော်ဈာတော့ပေါ်လာတာဈာသိအောင်သိကျင်သိနာသိဒါလေးကတော့အမြဲတမ်းလားကြောင်းတိုက်တိုင်မှာပေါ်လာလားသူကအကြောင်းတိုက်တိုင်မှာပေါ်လာတာမဟုတ်ဂျာတို့ကမ္မထံဘာကမ္မထံလဲလေအဲ့ဒီသာတိကကတော့မူလကမ္မထံအဲ့ဒီရုပ်ရဘုရခန္ဓာကိုယ်ကမှပေါ်လာတဲ့အောက်ကတုံ့ပြန်မှုတောက်မှုတင်မှုကတော့ဂျာတို့ကမ္မထံသာအဘုကတရုပ်တိကတော့မူလကမ္မထံဂျာတို့ကမ္မထံဟုတ်လားဘယ်ဂျာတို့ကမ္မထံဆိုတဲ့ရှင်ရှင်ဆန်းဆန်းဖောက်ပြန်တာမဖြစ်လို့ဆိုရင်သာတိရောက်တာရှိမှာသာတိရောက်မှရှိသေးတယ်ရှိတယ်ရှိတယ်ဒါလည်းရှိတယ်
看见啥？那个坐在那个，你晓得吧？坐在那个，你晓得吧？这个是秀美的，还是很年轻的，知道吗？这些人哪里来的？俺们那个去香港，坐地图啊，还去问那个地名，说了两个多大的，大家都不记得吗？人家大家来了，出来去了啦。还有年轻年轻，都被人家拉出来了。被那个，完了喽。他唱的干净，知道吧？阿贝我拿的皮，阿贝是用的。还有谁喜欢木兰木兰？家都不能，还得看你了吗？谁问谁问哪里看到了？哪里家讲看见了？看到不了啥？好比是这样的，说这个人基本上光这个人这个人基本上光这个人，这个人，啊，因为你分家了是吧？这些在楼楼啊，啊，这些你修改了吧？这些方面给他修改了吧？啊，对的呢。啊，不如别的里面分家了啊，这分哟。哦，这里面对了干嘛？对对对，你这些的不管安住在干嘛？安住在干嘛？那个马子之类的，安住在干嘛？对不对？马子之类的，安住在干嘛？那安住在干嘛？对不对？就那把伢子来了，现在嘛我就干了，现在嘛我就干了，那马子之类干的哟，安住在干嘛？对不对？那么，孤独嘛，从外面进来的，安孤独从外面进来的。阿布都干了，阿布都充满了，阿布都在周围里了。说你娘家你大的大的，你好不明白哦？娘家了，这老奶奶不是好多家吧？啊，对不对？说阿布都明年买个家，明年咱们住在哪里？阿老他妈的，这个娘家大的买了就封印有记录，阿老娘把这大的就把这些大的一起，不咋的进山了哦？阿老娘老在巴西，比如都弄的，阿都这样的。哦，培养我把你这个地干里面，哎，你就都得回来吧，拿阿西亚牛，这边来修缮，修缮的嘛，从你开始就看那个多少，慢慢年年，把产品是这边的，放了放了，放了人家，大家会忽略大家，这是要素的，看那个细节，这是大家，这是要素的，这点能干的吗？哦，时间呢？哎，时间呢？哎。哎，你去见面再去来就完。啊，老板嘞，干啥嘞？啊，老板嘞，我培养你两个多少年嘞？我也在干，看哪去了啦？回来啦？我也在干培养去了啦？回来啦？哎，我来培养养哪里呀？去过追哇？啊，那在哪个？他不一样，不是追进来了，这也是咱自己干的。这些干的，这些干的，这些慢慢的在这个路下来，阿弟我哪个地了？哎，阿德那个地方，坚持不下来的，在老板那边，这里的阿德沃这样地方，够难够的了。这里不是个啥呢？是吧？阿德沃这样地方，够看下的，是吧？现在也不会，平常的里人接触讲，其实老板这个啥，阿古的东西啊，这啥的，这里啥的，包括伢的啦，还有这里啥的，包括这样，伢那边啦啦，伢那边啦啦。哎呀，阿里阿干啥咯？阿里阿干咩？阿里阿干啥？都懂啊？要的就从你这里剩下了，现在看看啊，谢谢，哪怕十年看看，十年没改变这个叫什么？十年没人在看哪嘛？过去那个多弄，十年没人在看哪嘛？这个让十年没人在，老板叫干嘛？这哪哪哪没听过那新闻啦？不知道，还是小，我是按辈来讲，我是按辈来讲。修改呢？修改，不都一些修改的？我打包，我打包，我阿拉他妈的，不都按年纪大了？不都按哪个过来的？啊，现在修改哪都没看到。哪个修改哪？对的。哎呦，修改呢？修改，修改呢？修改，跑不了，银行在那个，对的啦，对的呀。啊，现在的银行就在那个，把这资料来，啊，给我拿去。现在是这个鼓励大家这是有脑子没打这是大家这是有世界没打就在你那个啊你说大这是有被教来的呀怎么办行啊我看楼管就是要熬你就有的楼管这里面我比如经历说有这么样那有那个东西搞过来后来了今年的心里有嘛的有的人干这年干这个，都干嘛的？知道吗？不，安心啦，多放假呀！还有那么多年在阿里干的事情，我们也坚持下来干呀。地里啥的，够看心的，啊，这啥地啊的？怎么样？你干嘛？你说那在看哪家吧？我们哪？我们哪
တဲ့ခန္ဓာတို့ရဲ့ချုပ်ရခြင်းရသိညာကဘာသစ္စာလဲဒီလိုပါဘာဘာသစ္စာလဲဒီလိုပါဒီလိုကသစ္စာဆရာနိဗ္ဗာန်လားနိဗ္ဗာန်ပါဘာခန္ဓာများရရရလားဒီလိုပါဘာကဲ့ရင်တော့ဘာသစ္စာရမှာလဲဒုက္ခသစ္စာအဲ့ဒီခန္ဓာရရင်ဘာသစ္စာရမှာဒုက္ခသစ္စာအခုတော့ဘာသာခန္ဓာရတဲ့လူတွေကဒီလိုပါသူများကပယ်တာလားညာမပယ်တာလားညာမပယ်တာအဲ့ဒါနဲ့ခန္ဓာဒုက္ခဆိုတာလေအလိုလိုရတာအကြောင်းကြောင့်အကျိုးပေါ်လာတာအကြောင်းကြောင့်အကျိုးပေါ်လာတာအကြောင်းရှိရင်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 အဲ့ဒီအကြောင်းပဲရခန္ဓာရအကြောင်းတုံးရသက်တာအကြောင်းရလို့ပယ်တာသူများကညံလာတယ်အဲ့ဒီမှာတရားတည်းဖြစ်လို့ရတာနေ့တိုင်းဖြစ်လို့ရတာနေ့တိုင်းဖြစ်လာတာဆရာလာအာဒီဝနာလားပူရိနာပူရိနာပိယဗျာတာဓမ္မာအဲ့ဒီဒီတိုင်းပြုရလာတဲ့အရတ္တမအရတ္တပုစိတ်ကိုဉာဏ်ကိုကရိယာဖြတ်တာဆိုတာ။မှန်ပါဗျာ။ရှင်းလား။ဒါနဲ့သူတို့သူကတည်းကဘုရားမှာသတ္တဝိဒ္ဓဉာဏ်တော့အရတ္တမအရတ္တပါရှိတော့ကုသိုလ်လည်းကုသိုလ်ချုံပြီးတော့မှန်ပါဗျာ။အာကုသိုလ်ဆိုတာကဝိလာဝိ။မှန်ပါဗျာ။လောဘကုသိုလ်တော့ရှင်းလား။ကုသိုလ်လည်းကုသိုလ်ချုံပြီးတော့ပြည့်လဲပါတတ်တာ။မှန်ပါဗျာ။ဘုရားတရားလေးယောက်ျားတွေကိုချုံပြီးတာဒုက္ခတိလားသုခတိလား။သုခတိပါဗျာ။ဒီမှာသုခတိခန္ဓာချုံပြီးတာလေ။အဘယ်ကျိုးနေတဲ့ခန္ဓာသူတိဆိုတော့အကုသိုလ်ကအကျိုးပေးလိုက်တာကုသိုလ်ကအကျိုးပေးလိုက်တာလားကုသိုလ်ကအကျိုးပြီးတော့ဗာသက်တာလေကုသိုလ်ကအကျိုးပေးတာဒုက္ခဆိုအကုသိုလ်ကအကျိုးပေးလေဒုက္ခပါဘယ်ဒုက္ခဆိုင်လဲဒုက္ခပါဘယ်ဘာဖြစ်လို့မဆိုင်တော့တိတော်ပြီပါတိမာတို့ပေါ့ဘာဖြစ်လို့မဆိုင်တော့တာလဲတိမာပါဘယ်ဒီဥက္ကဏ္ဍကဏ္ဍဓမ္မကဏ္ဍရလဲဒုက္ခပါအဲ့ဒါဒီမှာခန္ဓာရလဲဒုက္ခပါဘယ်ဒုက္ခဆိုင်ဘယ်တော့မှမကြိုက်တော့ပါဘူးခင်ဗျာဆိုဘာဖြစ်လို့ဖြစ်တာလဲတိတော်ပါဘူးခင်ဗျာတခြားကိုကြည့်တာလားတိတာကိုကြည့်တာလားတိတာပါဘူးခင်ဗျာတိတော့စီစဲကနမှမကြည့်တဲ့ဝိစာဖြစ်ပါလေဟာလေအဲ့ဒါတကယ်ကားနေအချက်ချင်းရှုမှထာဝရနေမှရတယ်ဆိုခင်ဗျာရှင်းလားရှင်းပါတယ်အဲ့ဒီလိုတိတာတိအောင်တရားနာလဲတရားလားသိတယ်လားတရားပါဘူးအချင်းကနာအချက်ချင်းလားတရားပါဘူးခန္ဓာကခန္ဓာကျုံးတာလားမကြံကြပါလို့ဥမာကလို့ရှိရင်ဒီကတဘောဆောင်ဆရာတော်ဥတော်ကဏ္ဍဘုရားရဲ့ဒီလိုနောက်တော့သာသာပြုတ်တည်းဘုရားတို့ချက်ကိုဟောအပြောပြရတဲ့ပရိပတ်တိဆွေဆောင်ရတဲ့ဆရာတော်ဘုရားကြွလို့ခမယ်နော်ဘုရားကနာဝင်ရတရားနာတရားအထူးကြဟုတ်လားဒီကနေ့မှာဝါဆုံဥတော်ကဏ္ဍကြီးအဲဝါဆုံမှာဘုရားကဆရာတော်လာပြီစဉ်းစားနေတယ်အဲ့တော့ဘုရားတို့လည်းဟောပြောများကြီးကောင်းတယ်ဟုတ်လားအေးနာနာရမယ်ဘယ်ဆရာတော်နာတာနာနာအာနာဒီအတုံးမှာဟုတ်တယ်ဆုံးလို့ဆရာကြောင်းရှိမှန်ပါပါနေ့တိုင်းနေ့တိုင်းအာတုံးကဘာဖြစ်လဲအာတုံးကအဲဒီအာတဝနာစိတ်ကြောင့်လို့တောတာပါတာကနာကညံဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒီကညံရင်ကနောက်အကျိုးပေးမှလို့ဘာလို့ချက်မှလဲဆက်တာဘာဖြစ်လို့ဆက်တာလဲနောက်အကျိုးပေးမှလို့ဒုက္ခမှတည်ရုံဒီညံကြီးကဘာလို့ဆက်တာဆက်တာနောက်ကဘာမှအကျိုးမပေးတာကိုကရိယာရကတာလို့ခေါ်တယ်ဒါကြောင့်အဲ့ဒီကံနာလို့တက်သူကပြုကံနာမတ္တာအကျိုးမပေးတဲ့အတွက်ကရိယာရပါတယ်လို့ခေါ်တယ်။ယောဂီတို့ဘုံပြုကတော့အခုဖြစ်ပေမလို့လုံးဝညာတော့ကံညာ။မှန်ပါပါဗျာ။ဒီတိုင်းကတော့အနယ်ဆုံးတော့ကမှပြအောင်မလုပ်နိုင်ဘူးနော်။ကရိယာရပါတယ်ဆိုရင်ညာမယ်။မှန်ပါပါ။ကံစစ်တဲ့အကျိုးပေးရင်တန်ត្រာကဒုက္ခနဲ့ဆိုင်ရတယ်လို့မှန်ပါပါ။အဲ့တော့တန်ត្រာမှာဒုက္ခနဲ့မရင်ဆိုင်နေရင်လုံးဝညာကံအကျိုးမပေးဘာနဲ့ချက်လဲ။ဒီရလာပြည်ရည်ရမလားဆက်လိုက်တော့အရှိကကိုယ့်ရဲ့ဘာသာဖြစ်ဖြစ်နောက်ကသိတဲ့သစ္စာဘာသာကဖြစ်ဖြစ်မဲ့ဖြစ်ဖြစ်ကဘာသာသိတဲ့ဉာဏ်ကဖြစ်အောင်ကြိုးစားနေတာဘာဖြစ်ဖြစ်လဲအာသေယာအာသောတာကသိတဲ့ကြိုးစားရတဲ့ရင်နဲ့အေးလို့သမှုရသက်တာကိုသိလားသိလားသမှုရတွေသိလို့ရင်နဲ့အေးမှာနောက်ကဒုက္ခရကြလုံးမလားနောက်ဒုက္ခနဲ့ဖြစ်ကြခြင်းကတရားကဘာဖြစ်တာလဲနောက်ကဘုရားမင်းရှင်အာဖြစ်စီလဲသုံးဖြစ်စီကိုမနဲ့ကနေနဲ့ညစီပိုင်းနဲ့ဤပြီးတော့မှခေါ်သွားတယ်လို့ဆုံးဖြတ်ပါရှင်းနော်နိုင်တဲ့စီတို့ဆောင်